လူဖွဲ့စည်းတဲ့လူပဝင်ချင်းကဖျားရရဲ့အလွန်မှာလူတယောက်ဟာဘလောက်ထိခံနိုင်ရှိတယ်လဲဆိုရဲဘီယွန်းပရက်ရှာလို့အမည်ပေးထားတဲ့ပေါ်ဖော်မန့်အမှုပညာပြပွဲတစ်ခုကိုဒီဇင်ဘာလ၁ရက်နေ့ကစတင်ပြီးရန်ကုန်မြို့ဘူအောင်ကျော်လမ်းမှာရှိတဲ့ BAK စင်တာမှာကျင်းပပြုလုပ်ခဲ့ပါတယ်ဒီအမှုပညာပြပွဲလေးကို2008ခုနှစ်ခရဲကစတင်ခဲ့တာဖြစ်ပြီးအခုဆိုရင်လေးချိန်မြောက်ခင်းချင်းပြတာတာလည်းဖြစ်ပါတယ်ဒီပြပွဲကိုအာရှဥရောပနဲ့မြန်မာနိုင်ငံကပေါ်ဖော်မန့်အမှုပညာရှင်တွေပူးပေါင်းပြီးတဦးနဲ့တဦးအတွေ့အကြုံတွေအသိပညာတွေဖလှယ်တဲ့အနေနဲ့အခုလိုမျိုးကျင်းပရတာဖြစ်တယ်လို့ဆိုပါတယ်။ဆိုတာကဒါတော့ဘာလို့ကွန်တက်ပရီအတ်တမျိုးရောဒီမှာသူတွေပုံမှန်သိထားတဲ့အသိဉာဏ်တွေချက်ထုံလို့စူးစားကြည့်တာသူမှာဘာသာကအခက်အခဲရှိမယ်သူလူရဟောတော့သူတို့အတွေ့တွေကပုံတွေတခုလုံးပြင်ပြင်နေတယ်အဲ့တော့ချက်ထုံကြည့်တော့နောက်တစ်ခုကအမှုပညာဆိုတာနေရာတိုင်းမှာရှိတယ်နည်းနေရာတိုင်းမှာဆိုဒီအစောက်တစ်ခုကလည်းအမှုပညာမြောက်ပါပဲထိုင်ကုန်တော့လုံးလည်းအမှုပညာမြောက်တာသူကသူရှိနေတာပဲအဲ့တော့ဒီ performance artist တော့တုံးလိုက်တာနဲ့အမှုပညာဖြစ်အောင်တုံးလိုက်တာနဲ့ဒါ performance art ဖြစ်တာပါလုပ်တဲ့ဇီချက်တော့ဒါအစတိုင်းမှာရှိတဲ့ performance artist တွေဒီနိုင်ငံကမှာရှိတဲ့ performance artist တွေမြန်မာပြည် artist တွေလုံးပူးပေါင်းပြီးတော့ပြောင်းလဲပြည့်စုံဖလှယ်ကြမယ်အသိဉာဏ်ဖလှယ်ကြမယ်အဲ့ဒီကဇီချက်နဲ့လုပ်တာတော့ Beyond Pressure ဆိုတာခီအားလူလူတော်ဝင်တွေကျွန်တော်တို့လူဖွဲ့စည်းတဲ့ခီအားတွေရဲ့အလွန်ဒီတော့ဖီယာဘလောက်ခံနိုင်လဲအဲ့ဖီယာရဲ့လုံလောက်ပြီးဘာဖြစ်လာမလဲဆိုရဲရေချက်နဲ့လုပ်ဖြစ်ပါတယ်ဒီအမှုပညာဖျော်ဖြေပွဲကိုဒီဇင်ဘာလ၁ရက်နေ့ကနေ၁၀ရက်နေ့အထိရန်ကုန်နဲ့မန္တလေးမြို့တွေမှာပြသသွားမှာဖြစ်တယ်လို့သိရှိရပါတယ်ရှင်